Ah, che le ora. In via, papale. Tereila. Tetei papio. Ma se si samina tong chao tong. Tereila. Acciamo. Che papio. Che papio. Che Che samina tong chao tong. Un'oca murmuro severo veglia. Sì, ma proprio guarda, tu mi aiuta nella lima, ma come guarda. Con un sabotare. Ma i di dole la yaudo le i ya de ma ge no ola i ya de ma ge i di dole ya ka tu da na ka ma da na na myo wi jo so ya ne no mien ya la ma di ti da bhikkhani Imami wa nan abati patati patati didi idi do. Nau ni ja do. Imami wa nan dei tadi di idi do so mi do. No? Eh, wi jo na myo ne bya ya. I dei do a gam gam yo. Kama da na wai ga. Abadi badi badi dadi diya kadu yo kadu dana wijo biya no kadu dana wijo biya ma ja ula kadu dana wijo biya ja re ကျားထားပါလေခင်ဗျာငါအတန်ရောကြားကျားပါလေခင်ဗျာမိလာအလို့ဘနောက်ဘေးရောက်နေခင်ဗျာီတီတော့ဒီတော့ကြီးနဲ့ပဲအကုန်ရှောက်လို့ရမှာเนาะဟုတ်ပါလေခင်ဗျာမနေ့ကဤဒီတော့ဤဒီတာဤဒီတီတာပြီးသွားတာမဟုတ်လအဲ့ဒီအထိပြီးသွားတော့ပါခင်ဗျာားဤဒီတာကညာဤဒီတီအဲ့ဒီဘောဤတွဲမယ်ဆိုရင်တော့ဟောလားဟုလတ်ူပါလေလေးလိုက်ဖက်ကြီးအောင်ဤဒီတီဤကဲ့သို့သောရှုတတ်သောမိမ္မာသည်ဤဒီသည်ဤကဲ့သို့ရှုအပ်သောဤသူမကဲ့သို့ဘောဤသူမကဲ့သို့ရှုအပ်သောမိမ္မာသည်သောဤဒီတံဤကဲ့သို့ရှုအပ်သောစိတ်တံစိတ်သည်ကာမယုကပို့ပြီးအနက်ကချောတယ်ဣတိတံဤကဲ့သို့ရှုအပ်သောစိတ်တံစိတ်သည်စိတ်တံစိတ်သည်နော်ယုတ်တာတော့တွတ်တာဗလားတတပါအရှင်ရတွတ်စမ်းနေဣတိသဣောတိတောဣတိတံမှန်လားမဣတိတံကိုဣမတရာတိဣမတတုပပရာဓိတတရာတိဓိတဓိတတတိပက္ခဏိချွချင်းတို့အနန္တကိုတတိချေဣတိအတိဣတို့သောအနန္တကိုဝါဒီဩတာတော့ဘောဟုသောသုံးဖြင့်ဣတိကိုဓာအမိမေဓာတုဏ္ဏလောဘောဧကတရတဟုသောသုံးဖြင့်များသောတရအစီသောဣတဒတီံတာကိုတက်အမိမဲ့လေပဲနဲ့ဟုတ်တယ်ပက္ခဏိတိချုပ်ခြင်းတို့အနက်၌ဝိတ္တိဖြစ်ဣတိအထေဤသို့သောအနက်၌ဘူဝတိယောတာတဝဟုသောသုတ်ဖြင့်ဒီတာကိုဓာအမိမေဓာတုတ္တနောလောဘောဧကတရတဟုသောသုတ်ဖြင့်များသောတရရှိသောဒီတာတိုင်းအစိတ်ထားသောအာကိုရှိပိစာဟုသောသုတ်ဖြင့်ဒီတာတနောကုပစ္စည်းသက်နောက်ဒီသုတ်ကြီးနဲ့ပါဖျာဣယဓမ္မကိဧတာနမန္တတရောဒီကံကွာစီဒီဒီတတံခုနံဒောရံတက္ကိစဟုသောသုတ်ဖြင့်ဣမကိုဣပြုပြီးဆက်၍ဣပြုဒီတတရဲ့ဓာတုံတကိုလည်း
多啊，大鼓大点皮，那为了不要来吃，哎呦，一滴大，哎呦，南岸地带安平昆池噶一滴大啊，比方一下，一马个巴比瓦，我的家嘛嘞。一马个一表嘞，一表比了，一表嘞皮啊。一表嘞，咱哩那南个地带，你有哪股气？喏，一滴蛋说的，南个地带俺没有过来了，对吗？阿婆嘞，哇，贵不是个贵老婆啥都能吃。哦，地动了没吃啊？为了把它都来吃，对吗？对吗？为了一把啥都给干给吃嘛？一马的那个一表月，一个嘞一表，那一干嘛？一滴蛋啊，一，那个滴蛋蛋也，大嘴里个，牙膏比啥那酒？个少耶。一粒的。一粒多喽，一粒大喽，一粒低喽，一粒淡喽，爱哪里老嘛？那个在大家爱哪里老嘛？喏，一粒多米哦，喏，要不那个嘞嘞，咱们人家对吧？说得他出嘛的吧？在他出马的嘛？要亚不米那个？瓦，阿金都盖多，南土都我巴达提修达伊，哎，有维亚，阿金都盖多，盖瓦达的提，尼个多的，瓦瓦达的尼尼卡，个，有维亚，阿金都盖多，盖达提，提修达伊，提哎，提啊达，啊啊！你提记都阿得？伊，提修阿伊，提提达达玛托江。亚提多，阿杰都盖都是杰丘阿多都，亚的亚多，亚的多。提达米伊亚提多，阿杰都盖都杰丘达多都，亚提达阿杰都盖都是丘达多美都嘛，亚提提阿杰都盖都杰丘达多阿牛达米，亚提达阿杰都盖都杰丘达多阿牛本诺皮啊，对在。吧？大米娃，偷偷盖头，南偷偷过八得地，地球大一娃，等你个到位呀，偷偷盖头，地在地，地球阿一，一直在在马头上，大地多偷偷盖头，地球阿多足，大大地力大，多，哎啦，肩膀呢？不错，大力多，大力大，你。大，怎么怎么？大地多，大地大米，大地多，土土盖土，地球阿多土，大地大，土土盖土，地球阿多土嘛，大地地，土土盖土，地球阿多阿牛大米，大地大，土土盖土，地球阿多阿牛，妈咪哇，妈是龙啊，阿盖阿盖土，那，土。土哎，南土国八得地，地球大南都一，都都，哪里？土土国八得地，地球大一，哇，真尼个，阿罕维亚，土土盖土，到土土国，哦，盖得地，地球大一，一啊哈滴答喂答，呀，啊哈喂呀，阿盖都。阿罕维亚，阿罕说啷个，阿盖土，哦，到到处土都有。国。盖在地，地球阿地，一直在在马头江，马蹄多。哦，阿盖头，地球阿多，阿马蹄多，马蹄大米，马蹄多，阿盖头，地球阿多，都马蹄大，阿盖头，地球阿多，都马马蹄的，阿盖头，地球阿多，阿牛大米，马蹄大，阿盖头，地球阿多，阿牛。哦。那个叫做阿妈的那个把楼来不了。阿妈的啦，哥，我妈比我来大些啊。妈比有味。喏，阿妈的那个把楼来不？
မာပြီးပါမှာဖြစ်အောင်အเอနောက်อမှာมဒาီอยู่วีดีตุจีเนี่ยเว้ยเนาะเออตั๋วนอกนี้ก็ตั๋วมาอีดีเออมาฮูโดนิปัตตะนีนานิปัตบุพเพอมัตตาตานิบาตะนีนาอีนิบาตะนะตุจีเพิ่นอีนิปัตตะนะตุจีဖြင့်อันนี้แหละอะห่ามาเลยပြောพี่อมตะไม่ใช่โตอมตะตะตะอมตตาตาอมตระอิมาตถาธิโตมาตถาอปิยุติโหติภิอิเออโตอิมิวะอเบตุเกโตนันโทตุโกปัตติจิจุตตะนิวาตะนิกาโกวิยะอเบตุเกโตเดตะติจิจุอัตตะเดตะติจิจุอัตตะนิอิติตัตตะมาโทจังအာကိရီတောကိရီတမိဤကိရီတောအဘေသူကဲသူជីချူအတ်တောជីချူအတ်တော်သူနီเออซออจิชุอะตอตุနောက်ပြီးတော့ကိရီတာအဘေသူကဲသူជីချူအတ်တော်သူမကိရီတီအဘေသူကဲသူជីချူအတ်တော်အမျိုးသမီးကိရီတာအဘေသူကဲသူជីချူအတ်တော်အမျိုးဧတံမိဝအဤသူကဲဤသူကဲသူနံထိုသူကိုပတ္တတိကြิจုဒ္ဓဤဝါတဏီကဧသောဝိယဤသူကဲသူဒိဋ္ဌတိကြิจုအာဤဣတိတတေမထိုကြောင့်ဧဒီသောဧဒီသမိဤဧဒီသောဤသူကဲသူကြิจုအတောသူဝါတဏိကဧတာဓိတောဣတုကေသူជីချုအတောသူဧဒီတာဧဒီတိဣတုကေသူជីချုအတောအမျိုးသမီးဧဒီတံဣတုကေသူជីချုအတောစေဧဤတိဧဟုသောနိပါဒနေနဤနိပါဒနာတုတ်ကြီးဖြင့်ဧတတတတဧတတတဤဧကာရောဧအပြုတိဟောတိဖြစ်ဤပါဖြစ်ဟောဧတကိုဧပြုလိုက်ပြီတဲ့နော်အဲသောတမနံတမအနံသူမြတီကိုသူမြတီကိုကတွားပြု၍နန်းထိုသူကိုပတ္တတိជីချုဒ္ဓဤជីချုဒ္ဓဤနောက်ပြီးတော့တမနောဝိယအဲသူများတော်သူကဲသူဒိဋ္ဌတိជីချုအာဤဣတိဣတိတတေမထိုကြောင့်ပါတိသောသူများတော်သူကဲသူជីချုဓာတောသူဒိဋ္ဌပါတိဝါပါတိသောသူများတော်သူကဲသူជីချုဓာတောသူတူတူပဲနောက်သာဣတိသာဟုသောနိဗ္ဗာတနိအနနိဗ္ဗာတနာတုတ်ကြီးဖြင့်တမနာတတမနာတရာဤတာဒီသောတအပြုသည်ဟောတိဖြစ်၏ဝါတဏိကတာထံတတတာထံတတဟုတ်ဝါတဏိကမလုံနဲ့တတန်တတတာအန္တတတံအန္တတတံဆိုတော့တံတတတံအန္တတထူကာဤအစိမ့်ဖြစ်သောအတ္တရာဤထူတာဤအစိမ့်ဖြစ်သောအတ္တရာဤဒီကောဒီကောဒီကအပြုဒီဝါအချူဟောဒီဖြစ်ဤဥပမာညီတို့နည်းပြလိုက်သောတာဒီသောအတ္တဤအာလေးကိုအာဒီကပြုလိုက်သောတာဒီသောဝါအချူဝါသရာကြတော့မင်းတကြားလိုက်တော့သတိတော်လို့မလားဘူးလားတတိတော်လာပါတယ်ခင်ဗျာအေးအဲ့ဒါဒီကပြုတာမပြုတာအဲ့ဒါသိပြီလားသိပါပါအေးအဲ့ဒီမဲ့ပြောတာတဒံတတဝါဒီကောလို့ဟောသားကြောင့်ဝါတွေ့ရင်လည်းပဲချိန်ပေါ့ဟိုဝါရဲတော့ဝါတဏိကပြေးလို့ရတာပေါ့ကတုဒါနဝိဇ္ဇောဆိုပြီးတာမှတပါကာမတရာဝိဇ္ဇောဆိုတာကိုပြောမှာပေါ့နော်ဟုတ်လားသာတိတိသာတိတံဒါတော့မဟုတ်လားဒ
ကာကာရတာဒိဒတယေသိမြေသောကာယခရာဤရာကာရတိတိရာကရာပြုသည်ရှိသောပါဏလေးကျမ်းသွားတယ်ဟုတ်လားပါဏဆက်ရွေဆိုမှာကာကာရတဒိဒတယေသိမြေသောကာယခရာဤရာဂာရာတိတိရာဧခရာအပြုတိတတိရှိသောဣရိသောဆိုတော့မင်းသမီးပါဏာစေစုအောင်အံဓကရတသီတဒဤအစိတ်ဖြစ်သောဓာဧခရာဤဓကရတိသောဓာဧခရာအပြုသည်ဟောဒီဖြစ်ဤဣရိသောဤသူကဲ့သို့ရှုတတ်သောသူဟုတ်နောက်ပြီးတော့ယာရီသောထိုသူကဲ့သို့ဤသူကဲ့သို့ပဲတော့နော်ယာဆိုအချင်းဤပြသမူယ်ထင်တာမှအချင်းလားလို့အေမမအချင်းရာကိုဤရလုို့ံပဲရုပံြန်လာအချင်းလို့ပြန်လာဟောရဟောရဤသူကဲ့သို့ကြည်ရှုတတ်သောသူတာရီသောထိုသအူကဲ့သို့ဲဲရပဲနေချင်အချအင်းမသောူကလဲ့ေးသို့ဲဲရအကျင်လီအချင်းသူကဲ့သို့အတင်းသူဣကဒဲ့သထို့ိုဤနနဝီဝါစီမနီမဝေဝေဣဒရာထိုဤဝေယောရပဲရလားရအကျင်ပဲထွက်တယ်ပြန်သာထွက်လို့မရလားအချင်းသူကဲ့သို့ရှုတတ်သောသူတာရီတော်ထိုသူကဲ့သို့ရှုတတ်သောသူအုံနောက်ပြီးတော့မာရီသောဟုတ်အကျွန်ုပ်ကဲ့သို့ရှုတတ်သောသူကီရီတော်အဘယ်သူကဲ့သို့ရှုတတ်သောသူနောက်ပြီးတော့အေရီတော်ဤသူကဲ့သို့ရှုတတ်သောသူတာရီတော်တာရီအေတာရီတော်သူကလည်းအေသူတို့ကဲ့သို့ရှုရသောသူတရီတော်သူတို့ကဲ့သို့ရှုရသောသူဟုတ်ကခအဲ့တဒီိမြတ်တော်သူကဲ့သို့သူများတော်သူကဲ့သို့သူများတော်သူကဲ့သို့ရှုရသောသူနောက်ပြီးတော့ကခတိသေကခတိသေအဲ့တော့သူကဟိုကလေဟဒာီလတိုာဤဓာတုံသားကိုကခပြုရာ၌ကခာဒီဒီဒီသာတည်းရဲ့သိမြတ်တော်တာဧခရာကူဒီသာတည်းရဲ့သိမြတ်တော်တာဧခရာကူကခပြုရာ၌ကခပြုရာ၌တာတာဓာတွင်တာကခဖြစ်သွားပြီဓာတွင်တာလေးကဘာဖြစ်သွားပြီလို့ကခအပြင်ကခါလေးပြတ်မသွားဘူးလားဆက်သွားပါမယ်ဒီဆိုအဲ့ဒါဆိုရင်သွားတော့ဣဒိတ်ခောဤဒိတ်ခေါ်ဤသူကဲ့သို့ရှုရသောသူအော်ဣဒိတ်ခောကိုတပ်ပြည့်စီခွဲပါဆိုဘယ်လိုခွဲမှာလဲသူကဤသတ္တုပပရာဒိသဒအာဣမာတရဝပလာလို့လောပါတယ်ဤမငါဤမငါဤမကလို့ဣမာတရဝပလာဒိသဒိတတယ်ာဒဝိပြရည့်ဒစပါီကျာအေးအဲ့လိုလုပ်သားမှာဒိသတရဝပဒာဣမတရဝပဒာဒိသတဝိပြည့်စီအရေးအယောင်တွေကအကုန်ပြောင်းသွားတယ်ဟုတ်တယ်ဣမဣပြည့်သွားတယ်ဒိသယတကခဖြစ်သွားတယ်ဝိပြည့်စီကလည်းကြည်တယ်ဆိုတော့ဓာတ်ပြည့်စီကမှတ်ဖို့ရခက်တယ်အာမြင်သားမှာနော်ကလေးတို့ဒီသမှောာဖြစ်ဣဒိတ်ခောဣသူကဲ့သို့ဤဒေခောဤသူကဲ့သို့ရှုတတ်သောသူယာတိသောအကျဉ်သူကဲ့သို့ရှုတတ်သောသူတာဒေခောထိုသူကဲ့သို့ရှုတတ်သောသူမာတိမာဒေခောအကျွန်ုပ်ကဲ့သို့ရှုတတ်သောသူဤဒေခော
အဘဲသူကဲသူကျွတ်တော်သူနောက်ပြီးတော့အေဒိတ်ခောဤသူကဲသူရှုတတ်တော်သူတာဒီတော်သူများတော်သူကဲသူရှုတတ်တော်သူတာဒိတ်ခောသူများတော်သူကဲသူရှုတတ်တော်သူရာခာရာဒီတော်ဟောဟိုအဲဒီသဒ္ဓဤဓာတုတာကိုဟိုရာအက္ခရာအပြူပြူရာ၌တာရိတ်ခောသာမုန်တော်ဓာတွေကိုရာကောင်ပြီးပါပါနော်ဟုတ်တယ်ဟုတ်တယ်ဗျာဟိုကခလောက်ပြီးဆိုပြီးတော့အဲဆိုဒီတဒဤဓာတုံဓာကိုဓာတုံဓာကိုရာပြူရာ၌တာရိတ်ခောဟောတာရိတ်ခောဆိုတော့ဟိုသူများတော့သူကဲသူပြူရတ်တော့သူဟိုတာရိတ်ခောသူများတော့သူကဲသူပြူရတ်တော့သူဟဲ့ပြဒူီကလားမတော်ဟဲ့မပြူစားပါလေဟဲ့ရှုတတ်တော်သူအေးအဲ့လိုလုံစားပါပဲဤကာရဒေသေအေဤကာရဒေသေဤအခရာပြုရာ၌ဒီသဒ္ဓဘဤဘာကိုဤပြုမှာဒီသဒ္ဓဤအစိတ်ဖြစ်သောဓာတုတ္တကိုဤပြုရာ၌ဤဒီဟဲ့ဟုတ်ပြီဒီသဒ္ဓရဲ့အစိတ်ဖြစ်သောဓာတုတ္တကိုဤပြုရာ၌ဓာတုတ္တကိုဤပြုရာ၌ပေါ့ကလေးတို့ရာဟုတ်ဘူးလားဟုတ်ပါတယ်ဒီအဲယုတ်ပြီးပုံနေယုတ်ပြီးပုံနေတွေ့လားဤဒီဤဒီဤသူကဲသူရှုရတော်သူယာဒီအကျဉ်သူကဲသူရှုရတော်သူတာဒီထိုသူကဲသူရှုရတော်သူမာဒီအကျဉ်ုပ်ကဲသူရှုရတော်သူကီဒီအဘဲသူကဲသူရှုရတော်သူအေဒီဤသူကဲသူရှုရတော်သူပါဒီသူများတော်သူကဲ့သို့ရှုတတ်တော်သူအဲအဲ့ဒီမှာကြည့်နော်ဤဒီဆိုရင်ဤမသတ္တဝါပရဒိသတ္တကုပစ္စည်းနှလုံးနဲ့ပဲကြံတော့တယ်ဤဒီလို့ပဲကြံတော့တယ်နော်ဓာတဝတ္တဘာဖြစ်သွားဤဖြစ်သွားတယ်ဖြစ်အဲခွင့်ချေကလိုက်တော့ဒီဘောဤမဘာဖြစ်သွားတော့ဤမဤရနေဤပြန်ဖြစ်သွားအဲဤမဤရနေဤပြန်ဖြစ်သွားနော်ယုံကြည်ပုံလေးရှင်းပါတယ်ဒါပေမဲ့ဓာတ်ပစ္စည်းဤဒီကိုဓာတ်ပစ္စည်းခွဲပြပါဆိုရင်ဤဒီဘယ်လိုခွဲရပါဤဒီဘာဓမ္မကိုမသိပါမှန်ပါဘယ်လိုဖြစ်ကြပါကြားလားဒီမှတည်းဒါအခုနေတော့မြင်းနေတော့သိတာပေါ့တော်ကြတော့မေ့သွားရောမသိဟုတ်လားဤမတတ္တဝပရတိသဓာတ်ဝိပစ္စည်းလိုပဲကြည့်ကြမယ်နော်တမန်တရားဒီအတခုကြရသွားရင်အ내ကတော့အတူပဲပြောင်းတာလေးဒါကိုကလိုက်မှာပြောင်းတာလေးလိုက်မှာလို့ရင်ဒါအလုတ်ပြဲ့သွားပြီနော်အလုတ်ပြဲ့တာမှန်ရလားမှန်ပါတယ်ဗျာမြေမယမီရောဘောတာကတုကဝါသကအဋ္ဌထူတာပြီအေဒာနဲ့မှာဤဟုတာလွန်းစွာအိမနဲ့မှာဤဟုတာလွန်းစွာအနီးပြီဧတထိုဤနဲ့နဲ့မီဝါစီမနိမဝေပေဧတဆိုရင်ထိုဤနှမျိုးလုံးပြန်လို့ရတယ်နှလုံးကြိုက်တယ်လို့ပြန်ကြနော်တာဆိုရင်ထိုပဲပြန်လို့ရတယ်နော်ဤပါဆိုရင်ဤလို့ပဲပြန်လို့ရတယ်ဧတလားထိုဤနှမျိုးအဲ့ဒါလေးမှနော်အနိဤမဧတအလေအဝေးဝဲတာနဲ့ဟူ၍မှဒါသုံးလုံးနဲ့နေရာမှာသုံးရမယ်ဟာလေနော်ဒါနန္ဒေတော်ကဒါတွေပြီးခဲ့ပြီဒါတပ်ပဒံသာတ္တဒေနာသာသရာဖြင့်တုံမာတိဥပပရိဝိသာသရာဟိုမှာအာမသရာပဲပါခဲ့တာတုံမသရာပါခဲ့ရလားမပါဘူးဗျာမပါပါဘူးတဲ့သာတ္တဒေနာသာသရာဖြင့်တုံမာတိဥပပရိဝိတုံမသရာဤအနီးပုံ၌လေတုံမသရာရဲ့အနီးပုံ၌လေတုံမသရာရဲ့အနီးနားမှာရှိတဲ့
ဟာဒီကိုအပေါ်အတိုင်းပဲလုံဦးမှာပဲစာဒရာနဲ့ပေါ့ဒီမှာတော့စာဒရာနဲ့ပေါင်းလိုက်ပြီစာဒရနာစီးယူလိုက်တာပေါ့နော်ဒုမဒရာဤနီးပုံနိုင်လေပါသွားပါတော့ဒုံမေဝိယဒုံမေဒုံမဆိုတာဘာပေးရပါလဲတင်ဒုံမေတုံမေဝိယတင်တို့ကဲ့သို့ဒိဋ္ဌိတိကြည်ရှုအတိပိဋိတတ်တေမထိုးကြောင့်တုံမာဒီသောတင်တို့ကဲ့တုံမာဒီသမီဤတုံမာဒီသောတင်တို့ကဲ့သို့ဟိုကြည်ရှုတော်သူကြည့်ရှုအပ်တော်သူလေကာမရုကပ်ြည်တရစ်ှုမျိုးတည်းပဲပြတယ်ဒီမှာတွေ့လားမှန်ပါပါအေးဒိဋ္ဌတိတို့ကာမရုပ်တစ်မျိုးတည်းပဲမပြဘူးလားကမယုတ်တမျိုးတွေပါအေးဟိုဟာဒီလိုနဲ့အပတိပါတိပတ္တိတို့ဒီလိုဟာမျိုးပါလေလားမပါတော့ဘူးအဲဒိဋ္ဌတိတစ်မျိုးတည်းပြတယ်တုံ့ဝသလားနော်သောတုံ့ပါတိသောတင်တို့ကဲ့သို့ရှုရတော်သူမင်းတို့လိုပဲလို့ပြောတယ်နော်နင်တို့လိုပဲပေါ့ဤတို့မြန်မာစကားကြနင်တို့လိုပဲအကြီးရန်ရောက်နေပြီသူကလည်းအောင်မနင်တို့တဲ့တူတယ်နော်ဒီမာရနဲ့မတရားမဖြေတာအောင်မသူကဘဝနေဖြေနေတာဒီမာရတဲ့ဒါရာသူကဘဝနေပြီလို့အောင်းသွားပြီဒါတင်တို့ကဲ့သို့ရှုရတဲ့တူတင်တို့လိုပဲလို့သူတို့ဆိုလိုတာပေါ့နော်သောတုံမာတိတိတုံမကြတော့တုံမတတုပါပရာဒိသကြကုပစ္စည်းပဲလေဟောလာကလေးတို့ရာတုံမဘုရကားရာကြတော့ဘာပြောင်းမှာညာပြောင်းမှာလို့ပါရလားမပါဘူးဘုရားမပါတော့တုံမကြီးကတန်လိုင်းဘောမနေဘူးလားပေါ်ပြီးသားဘုရားအဲတုံမာတိတိတင်တို့ကဲ့သို့ရှုရတော်သူသောတုံမဒိဋ္ဌာပိလာတုံမာတိဥပပတိပိလို့အဲ့ဒီကအာတိသရာညာခန္ဓာဝိယဒိဋ္ဌာနိတိခန္ဓာဒိတာဟုတ်အဝိယခန္ဓာခန္ဒဓုာကဲ့သို့ခန္ဓာကိုယ်ကဲ့သို့ဒိဋ္ဌံတိကြည်ရှုအေရှုအကုန်ဤဣတိတတ်တေမထိုးကြောင့်ခန္ဓာဒိတာခန္ဓာတို့ကဲ့သို့ကြည်ရှုအပ်တောသူအိသာတိဤသို့အစာရှိသည်သည်ဧသာတိဤသို့အစာရှိသည်သည်ဒလုံးမို့လားတမန်ဖျားအေးဟုတ်တယ်အဲ့ဒါခန္ဓာကိုယ်ကဲ့သို့ရှုအပ်တာခန္ဓာတို့ကဲ့သို့ရှုအပ်တော့တရားတို့ဘောဘဝုတ်ကြီးနော်ခန္ဓာတိသာခန္ဓာတို့ကဲ့သို့ရှုအပ်တော့တရားတို့ခန္ဓာသရဝဗရတိသာကကုပ္ပစီနော်အဲ့ဒီမှာအာတိသရာညာခန္ဓာသရာယူတယ်ဘုရားပြောတာအပြင်တုတ်ဖျားစသရာတဲ့ဒုံမခန္ဓာဒုံမခန္ဓာသရာမတွဲဘူးလားဟဲ့တွဲပါလေခင်ဗျာအေးတွဲတာမှန်နော်အိသာတိဤသောသာကြီးတည်တည်တရသရဒတ်တိဆိုတရသရဒတ်တိသရဏီဆောင်ခြင်းမှုသောအနေ၌ဝတ္တတိဖြစ်၏အာဘာယိတဝပတ္တမန်အာဘာယိတဝကိုဘယ်လိုပုံဖြေအပယိသူအပတ္တမန်အာဘာယိသူနော်အပတ္တမန်အဓိကရမေဃတိကိတတ္တိဒါရိတိအေဒါရင်တိအေဒီနာတိဝနာအေဒီနာတိဝအဲ့ဒါလာမနောဝိဇောဝိဇောအေဒီနာတိဝအေဒီနာတိဝဥပ္ပမျက်နာကိုလမ်းကြည့်တာဘယ်မှာဆုံးတော့ဓမ္မောလာမဘောဒရရိဓမ္မောတော့ဟုတ်လားဧတေနာတိဝါဓမ္မောဓမ္မောလေးကိုဝိဇ္ဇောဆိုရပြီးကြက်တာဓမ္မောကိုဝိဇ္ဇောနဲ့ပေါ်အောင်အနေပေးပါဆိုရင်ဒီလိုအဲ့လိုပြရပါနော်ဟုတ်ပြီမဟုတ်လားကလေးတို့
တမန်ပြန်ဟေးဟောဝေဒရဒါရဏီဆောင်ရဲ့နဲ့မဟုတ်လားဆောင်ကြည့်ပအဲြန်ဆောင်ရဲ့ကိုဝိဇ္ဇူတွေပြောနေပြီနော်ဝိဇ္ဇူတွေပြောနေပြီဆိုတော့အဓိကတမဂ္ဂဒီကေအဓိကြောင့်ကတသွားခြင်းဟာအဲရာခြင်းကိုဟောတော့မှာအဓိကတမဂ္ဂဒီကေယအတောဒီကေလို့မလားဘူးလားလာမထားတဲ့အဲယအတောမဲ့အစာရှိသည်မဲ့အစာရှိသည်ရှိကုန်သောရပြီသောမဲ့အစာရှိသည်ရှိကုန်သောနေတော့ بوا များကြတဲ့မဲ့ရှိရလား بوا မတော့ရှိသေ بوا းဘူးဘူးတာပေါ့ بوا ဘူးပြီးတော့ရတော့မရရမရဘူးဖြစ်ဟဲအဲ့ဒါဆိုရင်တော့အပါယေတုပတ္တမာနေလို့ပြန်ရမှာအပေကြောင်းမှာမှားသွားရင်တော့အပေမကြဘူးလားဟဲ့ကျမပါအဲသောတပတိမေရောက်မှာအပေလေးပါလို့သောတပတိသောတပံပုဂ္ဂိုလ်ပြဲမှာအပေရလွတ်သောတပံမပြည့်သေးရောအပေရလွတ်ပါမလားမလွတ်ပါဘူးခင်ဗျာကဲမမလို့ဘူးနော်ဒါကြောင့်ရအပြီသောမဲ့အစာကြီးတည်ရှိကုန်သောမဲ့အစာကြီးတည်ရှိကုန်သောတတ္တိတတ္တဝါတို့ကိုဒါဒီတတဝါတို့ကိုဒုဒရွေပြောနေတရားဆိုတာအဲ့ဒါပဲတရားပဲကိုဆောင်ဖို့ပဲမှာတော့အပါကြီးသူအပဲလေးပုံတို့၌အပါကြီးသူအပဲလေးပုံတို့၌အပါကြီးသူဘာတဲ့တော့အပယ်လေးပုအံပတိဲုလေးပုံ့တို့၌နေတော့သစီပြည့်နေတာကိစ္စမကြီးဘုံကြီးတွေသစီပြည့်တာခက်တယ်ဟာနော်အဘာယေတုအဘယ်လေးဘုံတို့၌အပဒမာနေမကြတိတို့ကိုအပဒမာနေမကြတိတို့ကိုဗဒပဒနော်ဘာဘဝတာတာစောက်ရှောက်တာမာနပစ္စည်းပါအပဒမာနေမကြတိတို့ကိုတတ္တိယလည်းတို့ကိုအပဒမာနေလည်းတို့ကိုပဲကံဘုကဘယ်နှဘုဖြစ်နေနပုတ်ဟောအဓိကကြမက္ခတိကေသူကလည်းကံဘုတ်ဝိသေသနာလောက်တာတတ္တိမှာဝိသေသနာဒုံလေယတိကရဏဝိသေသနာဒုံလေယတိကရဏဝိသေသယစစာဇတ်တော့ကံဘယ်နှဘုတ်ဘိုက်ပြည့်နေတာနပုတ်အဲနှဘုတ်နော်နှဘုတ်သုံးဘုတ်ဘောဟောပါဝိသေသနာပါကံပဲလေသုံးဘုတ်ပြည့်နေတော့ကံဘုတ်ကများမနေဘူးလားဟဲ့ရပါလေခင်ဗျာငယ်များနေတော့အဲ့ဒါထဲ့ပြီဗောအပဒမာနေမကြတိတို့ကိုကတ္တဝါပြု၍ကံဘုလွန်တို့စတ်စေဖို့ရာပုံမှန်ပါကတ္တဝါထဲ့လိမင်းဟာကတ္တဝါထဲ့ပြီစပ်ပါတဲ့ကံဘုတ်တွေကနှစ်ဘုတ်သုံးဘုတ်ပါနေဆိုရင်ကတ္တဝါထဲ့စားတဲ့ကံဘုလွန်တို့စတ်စေဖို့ရာပုံမှန်ပါကတ္တဝါထဲ့လိမင်းအပဒမာနေမကြသည်တို့ကိုကတ္တဝါပြု၍ဓာရီတိဆောင်တတ်၏ဣတိတသမာထို့ကြောင့်ဓမ္မောဓမ္မမိနောက်နောက်ဟိုဘက်ကိုဆက်မှာနော်အမဆက်တတ်အောင်ဓမ္မောဓမ္မမိလို့ဒီလိုမလားဘူးလား
ကာမဘတ်အဲဓမ္မောဆိုရင်အဲ့ဒီဝိဇ္ဇုအတိုင်းအနဲ့ပြေးပါဆိုနေရဘယ်လိုပြေးမလဲအဓိကတာအမေဃာမအီဓိသောမရှိကုံသောတတ္တဝါတွေကိုတတ္တဝါတို့အပေလေးယပါအးဘိတို့၌မကြရမကြောက်အောင်ဆောင်ထားတတ်သောတရားသည်ဆောင်ထားတတ်သောတရားသည်ဆောင်ထားတတ်သောတရားသည်တင်ငါဆောင်ထားတတ်သောတရားသည်နော်ပြေးတာဗလားပြရမိပြန်အဲအဲ့ဒါဓမ္မဆိုတာအဲ့ဒါပဲကျင့်ကြပြီတော့ဓမ္မဓမ္မဘာလုပ်ကြမှာဆောင်ထားမှာနော်ဆောင်ထားမှာကျင့်မှာဟုတ်ဘူးလားယအဲ့ဒီဝိဇ္ဇနဲ့အတိုင်းဓမ္မောကိုအ내ပြန်မှာဆိုဘယ်လုပ်ပြန်မလဲရအပ်တော့မဲ့အစာရှိသည့်ရှိကုံသောတတ္တဝါတို့ကိုအပေလေးပုံတို့၌မကြောက်ရွံ့သည့်တို့ကိုစောင့်ထားတတ်သောတရားသည်ဒါပဲအပယ်လေးပါမကြရအောင်သူကထိမ့်ထားတာပေါ့ဝညါမတဏိကဧတေနဤတရားသဘောဖြင့်ဧတေနဤတရားသဘောဖြင့်တေနပါဧတေနပေါ့တင်နာတိအေပါတေနထိုတရားသဘောဖြင့်ဝါတဏိကဣဒ္ဓထိုတရားသဘောဖြင့်တရံတိတရံတိဆောင်တတ်ကုန်ကတောရတံတိဘုဝုနဲ့ဆိုပြတာပါတရံတိဆောင်တတ်ကုန်ဤဟာဣတိကြသမာတို့ကြောင့်ဓမ္မောလို့ပဲဆက်ဟုတ်လားယတမန်ပြန်အဲဒါကရဏသာသနာပထမဝိဇ္ဇဝကတုသာသနာပထမဝိဇ္ဇဝဘာသာသနာတော့ကထုသာသနာဟောပြီအခုဒေအဲဒရန္တိဒေသာတိဝါတဲ့ဓမ္မောဒရာတိဒေသာတိဓမ္မောကဘာသာသနာတော့ကရဏသာသနာပါဗျအာဲကရဏသာသနာဣတိတသမထိုတို့အဲဆောင်သတ္တောတတ္တိကြောင့်ဓမ္မောဓမ္မမိဘဝရီထဲ့ဆက်မယ်ဆိုရင်အတူပဲဆောင်ချောင်းပြတ်တော်တရားသည်နော်ရပ်အပ်ပြီးတော့မဲ့အစာကြီးသည်ရှိကုန်သောတတ္တဝါတို့ကိုအပေလေးပါးတို့၌မကြရအောင်ဆောင်ထားချောင်းပြတ်တော်တရားသည်ဟောဆောင်ထားချောင်းဆိုတဲ့အနယ်ကလေးထည့်မြတ်ဆောင်သာကြောင့်ဖြစ်သောတရားသည်ဉာဏ်ကြပြီလားညံတမဖြစ်အဲဉာဏ်ကြပါပြီမဉာဏ်ကြကားငါပြန်နော်ဟောပြီဝါတဏိကတာလက္ခဏာတာလက္ခဏာတွေ့လားဒီကတော့ဖြစ်အဲမတ်ကြောင့်လက္ခဏာနဲ့တကဝဒါလက္ခဏာမကြောင်းလက္ခဏာနဲ့တကဝဒါလက္ခဏာမကြောင်းလက္ခဏာနဲ့တကဝမကြောင်းလက္ခဏာနဲ့တကဝရပါလားကလေးတို့ရပါပြီဖြစ်အဲဘာရလားကာလက္ခဏာမှတ်ចောင်းလက္ခဏာနှင့်တကားပါဖအဲ့ဒြါတဟလက္ခဏာတာလက္ခဏာလို့ပုတ်ခွဲတယ်တာလက္ခဏာလို့ပုံမခွဲဘူးလားခွဲထားပါလေဖြစ်ဒီခွဲကြတယ်တဲ့နောက်တကတာလက္ခဏာလေးကိုပဲနောတအတ္တတရာကိုတအပြုဟိုမှာတော့တကအပြုတာကြားလားဒါပေမဲ့ဒီမှာတော့အတ္တတရာကိုတအပြုလို့ရှိရဲ့ဝါစီတာတို့ပေါ့ဗျာဟုတ်လားအတ္တတရာကိုဟဲ့ကလေးတို့အသေးစားကြည့်အတ္တတရာကိုတပြုလို့ရှိရင်တမိမိဆိုတဲ့အနက်ကိုထွက်ပါဘာတာပါတော့မိမိပါဗျာအဲမိမိနော်
ဟုတ်တယ်မလားမိမိလို့မထွက်ဘူးလားဟုတ်ပါတယ်ခင်ဗျခုနကတော့သာသနာကိုသာပြုတာဘာလဲမကြောင်းလက္ခဏာနဲ့တက္ကဝတက္ကဝသာမထွက်ဘူးလားဟုတ်ပါတယ်ခင်ဗျသူကနဏိယနေလို့နော်အဲ့ဒါလေးကိုကျွန်တော်မြင်းထသာလက္ခဏာအဲသာလက္ခဏာမကြောင်းလက္ခဏာနဲ့တက္ကဝဝါမိမိအဲဝါမိမိအဲလောပါဝါဝါသာလက္ခဏံမှတ်ကြောင်းလက္ခဏာနှင့်တကားဝါမိမိလက္ခဏာပေါ့ဘုံဘုံဟုတ်လားအဲလေမိမိမိတို့ဤမိမိမိတို့ဤလက္ခဏာကိုမိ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 တို့ဤလက္ခဏာကကိုိုတို့ရတဲ့ကိုလေဉာဏ်နဲ့ဉာဏ်သဘောဉာဏ်ဆောင်ပါနော်အဲတော့စံခံရလဲဉာဏ်သဘောဉာဏ်ဆောင်ပါတော့အေးပြရလဲဉာဏ်သဘောဉာဏ်ဆောင်ပါပဲခင်မိုးပြရလဲဒုထင်းသလိုဆောင်ပါခင်သိရလဲဉာဏ်ထင်းသလိုလုပ်ပါဟုတ်လားအေးအဲ့လိုမဟုတ်လားဒါကြောင့်မနမိမိတို့ဤလက္ခဏာကိုဓာရီတိဆောင်တတ်၏ဣတိသသဘာထို့ကြောင့်ဓမ္မောလို့ဒီလိုသွားဆက်မယ်အေးဆိုရင်ဓမ္မောဓမ္မမိဒီလိုမဟုတ်လားကလေးတမန်ပြဓမ္မောဓမ္မမိအတ္တတရာကိုတပြုသည်လို့အဲ့လိုလေးမှတ်ထားဟုတ်ကတမန်မှတ်ထားပြီးပါအားလုံးမကလာအိတ်မနေကြနဲ့လို့သာဟုတ်ကတကြလူဝတ်တနေရာရောက်မနေတဟနဲ့တခါအဲတဟနဲ့တခါအာတသရာနဲ့တခါတို့ညီတို့မပြန်ဘူးလားပြန်တယ်ဗျာအေးပြန်လိုက်ပြီနော်သုံးသက်တဲ့အိကိတသဘာတို့ကြောင့်မိမိတို့ရဲ့သဘောလက္ခဏာကိုဤဒါပဲမိမိတို့၏သဘောလက္ခဏာကိုဆောင်ကြသောတရားသည်အဲ့ဒီဝိဇ္ဇာအရာအ내ပြန်ပါတော့အဲ့လိုပြန်ဘယ်လိုပြန်မဲတော်ဝါကြီးပြန်လာမိမိတို့၏သဘောလက္ခဏာကိုဆောင်ထားသောတရားသည်ပါဗျာအဲဒါကြောင့်အတ္တနောသဘာဝံဓာရီတိတိဓမ္မောလို့အဲ့လိုဝိဇ္ဇာဆိုကြတာပေါ့အတ္တောသဘာဝမိမိသဘောလက္ခဏာကိုဓာရီတိဆောင်တတ်တဲ့ဣတိတသဘာတို့ကြောင့်ဓမ္မောဓမ္မမိတို့ရွာစေရတော်ရဲ့လားကိုယ်သဘောကိုဆောင်တယ်နော်အတ္တဘာဝဓာရီတိဓမ္မောတဲ့ခဏခဏသူစိုးစုံပြဟုတ်လားနော်အကုသဘောကိုဆောင်ဟုတ်တော့လားကိုယ်သဘောကိုဆောင်ရခိုင်တပည့်တို့လက်ပြန်ကပြန်မတော့ပဲဆိုရင်အဲ့ဒါကိုယ်သဘောကိုဆောင်ရတဲ့ကိုယ်တော်ဆိုတော့ကိုယ့်အလုပ်ကိုလုပ်ကြလို့အဲ့လိုပြောတာ။နော်ကိုယ့်အလုပ်ကိုလုပ်ပြီးတော့ကိုယ့်အတွက်ကိုပဲဆောင်ရွက်ကြပါလို့ပြန်ပြီဆိုရင်သူကအဲ့ဒါလေအတ္တနောသဘာဝံဒါရီတိတိဓမ္မောလို့အဲ့လိုနှုတ်ဆက်လေးရှိတယ်။နော်နင်တို့လည်းအဲ့လိုလုပ်ကြပါကိုယ့်တော်ကိုဆောင်ရ။ဒီမဲ့ဆိုလည်းဖြေးချလိုက်။မဖြေးခြင်းသေးပါဘူးလို့လည်းနေလိုက်အောင်ပါဟုတ်လားကွာ။သွားပြီဆိုရောအတေရောဖြေခိုင်းလို့ပဲဖြစ်ပါ။မဖြစ်ဘူး။အဲမဖြစ်ပြန်။ဖြေချင်တာမဖြေပါနဲ့လို့တားပြန်တော့လဲဟုတ်ပါ။မဟုတ်ဘူး။နော်ဒါလိုပေါ့။ဝါဒနိကပစ္စည်းဟိအကြောင်းတရားတို့သည်တရိယတိဆောင်အပ်၏သူကကမ္မယုတ်ရက်သွားပြီနော်။အဲဒရိယတိဆောင်အပ်ဤဤအတ္ထဝါဤသို့သောအနေ၌လေဤတိအတ္ထဤသို့သောအနေ၌ပေါ့ကွာဝါဒီဘက်ကလာဤတိအတ္ထဤသို့သောအနေ၌အဲ့လိုအနေတည်းတဲ့အကြောင်းတရားတို့သည်ဆောင်အပ်သောတရားသည်ဟောနောက်နည်းရလို့ဟုတ်ဒီပါဆိုရင်ဘယ်နဲ့နဲ့ပြရမှာလဲပထမဓာရီတိယ
တနဲ့တထုကာလနအဲဒါရင်ဒီအေဒေနာဒီယတနဲ့ပရမန္တန်သနုာလကနံဒါရီဒီဒီယတနတဲ့ထုကာလနုနောပစ္စေယိတရိယတိယတနဲ့ဘနေပြတုံလေးနပါဖျာအဲအဲ့ဒီဓမ္မောနိုင်ဓမ္မတယုတ်ကိုလို့ပေါ်လွင်စေလည်းဓမ္မဒရာရဲ့အဘိဓိယတာကိုပေါ်လွင်စေလည်းအရာကောက်ပြောတာတော့အရာတယုတ်ကိုပေါ်လွင်စေလည်းအနက်ပေးပြပါဟောဓမ္မဓမ္မဟူသောပုတ်ဤတတ္တထာနောတရုပ္ပထာဟောတတ္တထတရုပ္ပထာများပေါ်လွင်စေလည်းအနက်ပေးပြပါတရုပ္ပထာတော့ဒီနေရာမှာဘာသို့ဘာပေါ့ဤဓမ္မတဂ္ဂဏီမှာများတော်အပ်ဖြင့်မေးတတ်တယ်ဓမ္မတဂ္ဂဏီရသာတယုတ်အရာတွေကများလာနော်တယုတ်အရာတွေကများလာပညာဝိသဒနာလက္ခဏာနော်ဒီလိုပေါ့ပညာစေတသိက်သမာဓိဆိုသမာဓိပေါ့ဧကဂ္ဂတာသမာဓိဆိုဧကဂ္ဂတာမကောက်ဘူးလားကောင်းပါပြီအဲကောက်ရတယ်အဲ့ဒီမှာအရာကောက်ကိုကြည့်ပြီးတော့တရုပ္ပတ္ထကိုထည့်ရအဘိဓိယတ္ထကိုထည့်ရနော်ဒီမှာတော့သွားလူတ္တဝါတို့ဘာတို့သွားထည့်လို့ရပါမလားရပါပြီမရဘူးဆိုတော့အဲ့ဒါဓမ္မတတ္တထတော့အခုဖွင့်နေကြရဲ့ပေါ့နော်မိမိသဘောလက္ခဏာကိုသောင်းကြသောတရားဒီဆိုတာတတ္တထနော်ဟုတ်လားယတ္တဝါတို့ကိုအဘယ်လေးပါးတို့၌မကြမရောက်အောင်ဆောင်ထားကြသောတရားသည်ဟောဒါလည်းတတ္တကြပဲဘဝတွေအကုန်ပါပါမပါပါပေါ့ဟုတ်လားယတ္တဝါတို့ကိုအဘယ်လေးပါးတို့၌မကြရောက်အောင်ဆောင်ထားကြောင်းဖြစ်သောတရားသည်ကြောင်းအေဒိနာနာမိမိသာသဘောလက္ခဏာကိုဆောင်တတ်သောတရားသည်အကြောင်းတရားတို့သည်ဆောင်တတ်အပ်သောတရားသည်လို့အဲ့လိုလေအနဲ့ပြန်လိုက်တဲ့တော့အခုတော့နင်တို့အကြီးတန်းတော့ဓမ္မဒရာကိုရဲ့ဝိဇုံနဲ့ကိုပေါ်လွင်စေတယ်တထာမေးပြီးသွားပြီတော့ပူရိန်တော်မေးပြီးသွားပြီတော့ပူရိန်တော်ဘုဒ္ဓတော်မေးတာမတွေ့သေးဘူးနော်ဘုဒ္ဓောလည်းဝိဇုံနဲ့ပေါ်လွင်စေလည်းရဲ့လို့ဝိဇုံနဲ့ဆိုတာအခုဟာပါခမညာအခုဟာမှန်သိပြီလားဟေးဒီပါလေဟလည်းသိရပြီရောနောက်ဆုုံံးးပပါသေးရကမ္မယုတ်ကမ္မတဟုတ်ပြီာဝိဇုံဆိုတယ်ဝိဇုံကတုတာနာဝိဇုံကရဏတာနာဝိဇုံကာမတာနာဝိဇုံဝိဇုံဘယ်နဲ့ဂျိုတွေ့ရဒီမှာ၄ခုပါဗျအာဲဝိကာလို့ခေါ်တယ်ဝဆနထလို့လည်းခေါ်ရတယ်အသုံးတော်အခုတည်းကနားထောင်ကြအောင်နော်ဓမ္မဒရာဤဝိကာထနော်ဓမ္မဒရာကိုဝဆနထပြု၍နော်ဝိကာထပြု၍ဝိဇုဆို၍မြန်မာလိုကတော့အဲ့လိုမင်းရတော့ကြဝိကာထဘာတုံးဝဆနထကဘာတုံးအဲ့လိုထမေးနေရမယ်။ဟောကြီးကြရေးဆရာတော်တွေမေးနေရလိမ့်မယ်။အခုတည်းကသိအောင်လို့ဝိကာထဆိုလဲဝိဇုဆိုခိုင်းတာလို့မှတ်ဝဆနထဆိုလဲနော်ဝိဇုဆိုခိုင်းနေပြီလို့မှတ်မေးခွန်းထဲမှာတွေ့ရင်ပြောတာ။ဒီမှာဒါလဲအခုလို့ကြာဘူးနာဝိုင်ရှိပါကြာဘူးနာဝမကြီးဘာသိလဲဒီပါဗလာမင်းသမီးတို့မတိပါဗျာတခုတော့မေးရှင်ဟေးဟိုကလေတာလက္ခဏံဓာရီတိတိတံမောကအဲ့ဒါကြောင့်ကတုသာဒနာပဲလားဗျာအဲဘာကသာတဒုနသာာနာဓမ္မဓမ္မကတုနှစ်ခုပေါ့နော်ဗျာအဲကတုနှစ်ခုကံတစ်ခုကရဏတစ်ခုဓမ္မတစ်ခုဓမ္မဗျာတာလက္ခဏံလည်းကတုသာနာဝိဇ္ဇောဆိုဓမ္မဟာရပါလားကလေးတို့ရပါပြီဖြစ်နေတာလကဏ္ဍာရိတိပြစ္ဆေယိတခုပါကာမတာနာဟေရရင်ကైရှေ့တူးလိုက်ကြအောင်သောတရာတိဓမ္မောသို့မင်းသမီးတရာတိရမော
တရံအိစေဝမာတိဟိတရံအဓာတုဟိတရံဟုကုံသောဣဒ္ဓနာဣဒ္ဓတုနာမဗြဟ္မပစ္စေယောရမပစ္စည်းတိဟောတိတေဣသောသထိုရမပစ္စည်းကိုလေဘယ်နေစာပြန်လာလို့ပြန်သောသာတို့ဓမ္မပစ္စည်းကိုလည်းနေဘယ်သွားစာကမ္မကဟန်နာဘာဂါသာကြီးတဲ့ပြောပါလေသောသာတို့ဓမ္မပစ္စည်းတည်လဲဘောဤသောသာတို့ဓမ္မပစ္စည်းတည်လဲဒါသူကတော့ဒါလေးပါပဲဟိုကဓမ္မပစ္စည်းကလည်းကိတ်အမြီရလို့နော်ကတ္တညမတ္တပါလို့အစတော့ပြောခဲ့တယ်လေကတ္တရိဂိတ်ဆိုပြီးတော့ကတ္တရိဂိတ်နော်ကတ္တရိဂိတ်နော်ကိတံတတဂိတ်ပစ္စည်းအမြင့်ရှိသည်အပြည့်ကြောင့်ကတ္တရိယောကတ္တအနေ၌သာလည်းဟောတိတတ်ဤလို့နော်ဒါလိုပြောခဲ့တာကိုဂိတ်ပစ္စည်းအစတော့ကတ္တရိဂိတ်ဒီဝဆနာဒေါ်လာအဲ့ဒီမှာခဏခဏတွေးပါတယ်ညနေလေနော်ဒီပစ္စည်းကလည်းကတ္တရိဂိတ်လို့နော်မိတ်ဆိုထားတဲ့အတွက်ကြောင့်ကတ္တအနေမှာတက်တယ်တက်တယ်တဲ့ပဲပြောခဲ့တာတွေများပါတယ်ဟုတ်လားရှင်သားလေးတွေပဲညနေကြည့်ကြတော့ကြပြောကျင်တာဟိုမှာဂါထာတွေပြောနေပြီဒီဓမ္မဓမ္မပစ္စည်းကြတော့ကရဏသာသနာကာမသာသနာနှစ်မျိုးပါမနေဘူးလားပါတယ်ကြည့်ဟာအေးအဲ့ဒါပါတာကိုသူကပြောကျင်နေတာတော့ဟိုမာလေးနေရာလေးဒီပဲလေကွိစာတော့ပဲကြည့်တော့သောစာတို့ကိတ်ပစ္စည်းဒီလဲကိတ်တင်ညတ်တာကိတ်အမီရတဲ့အတွက်ကြောင့်ကတ္တရိကတာနဲ့နိုင်ဘဝတိတက်ဤကတ္တာနဲ့မှာတက်ပါတယ်လို့လေးမြမပြောလိုက်ဘူးလားကလေးတို့ရာဒီကဲပါတယ်ခင်ဗျအေးအဲ့ဒါပဲအဲ့ဒါကိုကြည့်ကတ္တာအနဲ့ပဲဒီဓမ္မပစ္စည်းကလည်းကိတ်အမြီမရဘူးလားရပါတရယ်ပါတယ်ခင်ဗျရတဲ့အတွက်ကြောင့်ကတ္တာနဲ့မှာပဲတက်ရမှာမဟုတ်လားမှန်လားပါအဲကတ္တာနဲ့မှာပဲတက်ရမှာကိုသူကဒီမှာနင်တို့ဟောကတုသာသနာလို့ပြောเสียရမလို့တော့ဘူးကရဏသာသနာကာမသာသနာပြောเสียရဖြစ်နေတော့ပြောเสียရပြည့်မနေလို့ဖြစ်နေပဲလေရှေ့စကားနဲ့နောက်စကားမညီလိုက်တာဒီစကားနဲ့နောက်စကားညီရလားမညီပါဘူးဖြစ်အဲမညီလို့မလို့လာပြီလာပြီသူကတော့အဲ့လားကြောင့်မလို့ဒီကသောစဆိုနေနဲ့တက်မလာဘူးလားတက်လာပါလေအဲတက်လာပုံနဲ့နေသိဘူးလားသိပြီခင်ဗျာအဲသောစဒုဓမ္မပစ္စည်းဒီလဲနော်သောစဓမ္မပစ္စည်းကိုလဲလို့လည်းပြောလို့ရတယ်အဟောဂါထာနဲ့လာပါတော့နော်သောသာဒုဓမ္မပစ္စည်းကိုလဲဒါကြောင့်ချိန်ရတယ်ကိုလဲပေးမှာလားဒီလဲပေးမှာသောသာဒုဓမ္မပစ္စည်းဒီလဲဆိုရင်ကိတ်တညတာကိတ်အမိရှိသည်အပြစ်ကြောင့်ဒီလိုလာမှာကိုဗျဂါထာနဲ့သွားတော့ဟုတ်လားအမဂါထာနဲ့ကိုသွားတော့မှာသောတာတို့ဘာလို့ရေဓမ္မပစ္စည်းကိုလဲဓမ္မပစ္စည်းကိုလဲဓမ္မပစ္စည်းကိုလဲအိုးဂါထာတွေကဆွဲလိုက်အောင်ကလေးဟောသောစာဓမ္မပစ္စယောအဲ့ဒါကိုဆွဲလိုက်နောက်ခါလာဒီမှာလို့ဟေးတွေ့ပါသောသာနောက်နောက်ပါရမယ်တွေ့လားတမတွေ့ပါပဲခင်ဗျာသောသာဓမ္မပစ္စယောဒုဓမ္မပစ္စည်းဝီရိယောတိအိကိုဟုတ်လားဟေဝီရိယတိအိမယ်လေးဟေကရဏီဟောကြည့်ဆိုရင်နဲ့ဒီလဲပေးရပါဗျာဝီရိယောဆိုရင်တော့ဟုတ်ပါတယ်နော်ဝီရိယောဆိုရင်ကံဒါကြောင့်ချိန်ပါလို့ပြောတာအာကတရိပိဟောတိတဲ့ဟောတိကရိယာကြီးကနဲ့ကတဟောလာကံဟောလာကတဟောပေါ့ဖြစ်အေးကတဟောကြီးဗျာနော်အေးဝိရိယဆိုင်ရင်တော့မှန်တယ်မှန်တယ်ဝိရိယဆိုင်ရင်ကိုလေ
သဘောပေါက်ပြီလားပေါက်ပြီအဲဟောဒီဆိုင်ရင်ဒီလေနော်တောသာဓမ္မပစ္စည်းရောထိုဓမ္မပစ္စည်းဒီလေဝါဓမ္မပစ္စည်းကိုလေဝါဒုဓမ္မပစ္စည်းကိုလေဘာဝကံမိတုတိဧထာဘာဝကံမိတုတိဧထာဘာဝကံမိတုတိဧထာဘာဝကံမိတုတိဧတ္ထလာအဲ့ဒီမှာညတို့ဂါထာတိချဟောတိဋ္ဌဘယ်လိုပုံပြမှာလဲတိဋ္ဌတိချဟောနော်တိဋ္ဌကိုဘယ်လိုပုံပြမလဲတိတိချပါဖြင့်အဲအဲတိဋ္ဌလားဒီမှာအဲတိဋ္ဌပုံပြလိုက်ရတာနော်ဘာဝကံမိတုတိဋ္ဌဘာဝကံမိဟူသောသုံး၌ဘာဝကံမိတုဟူသောသုံး၌အဲ့ဒါကိုကျွန်တော်မကြည့်အောင်ပြည့်ရရတယ်ဧတ္တဤတရာတိဓမ္မောသုံး၌နော်ဘာဝကံမိတုတိဘာဝကံမိတုဟူ၍ကာမကေနဒုက္ကမတရာကြောင့်လို့အဲ့လိုပြန်လို့လည်းရတယ်မှန်ပြီလားကလေးတို့နော်အေးတရာတိဓမ္မောသောသုံး၌အရာဘိုးကြောင့်ကောင်းနေဧတ္တဤတရာတိဟိဓမ္မောဟုသောသုံး၌တရာတိဓမ္မောသုံးပါတဲ့ဘာဝကံမိတုတိဘာဝကံမိတုဟု၏ဘာဝကံမိတုတိဘာဝကံမိတုဟု၏ဘာဝကံမိတုတိဘာဝကံမိတုဟု၏ကာမကဏ္ဍတို့ကာမတရာကိုယူထားခြင်းကြောင့်ကဏ္ဍယူတာပေါ့နော်ကာမကဏ္ဍတို့ကာမတရာကိုယူထားခြင်းကြောင့်ကာမကဏ္ဍတို့ကာမတရာကိုယူထားခြင်းကြောင့်ကာမတရာကိုယူထားလို့တဲ့အဂတရိပိကတ္တမဟုတ်သောဟောကာရကိပိဒါအဂတရိကတ္တမဟုတ်သောအဂတရိကတ္တမဟုတ်သောကာရကိပိကာရကိပိကဘယ်ကာရကတွေတို့ဟဲ့ကလေးတို့ကာမစရကာရကိပိကတ္တမဟုတ်သောကာရကိပိလို့လေဘာတွေတို့ဟဲ့ကာမကရဏစရောအဲမဲပဲကရဏရုဏဘုံမဲလေးကာရကိပိကရဏကာရကကာမကာရက၌လေဘာမှစာတော်တွေလုံးနေမြင်ရသားနဲ့ဥပဲဝိတူကြီးမမြင်ဘူးလားမြင်ခဲ့ပါလေအေးဘာဘာလို့ငါပြောတယ်တော့ခဏခဏနဲ့ဒေနာတိရအဲ့ဒါကရဏသာနာဘာလို့မပြောဘူးလားကရဏပြည့်စုံရေးကြီးပြောခဲ့ပါတယ်ဗျာ။ဒီဟာကာမတဏ္ဍာပါလို့မပြောခဲ့ဘူးလား။ကာမပြောခဲ့တယ်ဗျာ။အေးပြောခဲ့တယ်အဲ့ဒါဖော်လေဖော်လေ။ကာမကရဏကရဏကရဏရူ၌ကရဏကာရကရူ၌ဒီ။ဟဲ့ဟုတ်ပြီကာမဘာလဲတော့ကာရကကရဏကရဏကာရကရူ၌သာသနာနဲ့အတူပါပဲကြားလား။သာသနာတော်၌လေဟောတိတတ်နိုင်၏ဟောတိပါတဲ့တော့ဤတတ်နိုင်၏ပါဗျာဤတိတောဝေရီယောတိအဤဝေရီယောတိအဤဒါဒါပဲဟုတ်လားကျမပြန်အဲဒါဖြင့်ရတရာတိဓမ္မောတုံးပြဓမ္မပစ္စည်းတိကရဏသာသနာ၌သာတက်နိုင်ပါသလောအကြောသောသာသနာတို့၌တက်နိုင်ပါက
အကြောင်းများ၍ဖြေဆုံးပြခဲ့ပါဆိုရင်တို့ဘယ်လိုစီမားတော့ဂါထာဤတဲ့ကိတ်တို့ကြအဓိပ္ပာယ်တွေကနည်းတယ်ဘယ်လိုစီမားတော့တယ်နည်းကဘယ်လိုစီမားတော့ခဲ့ကူညီလိုက်ကြသမှာသူကလက်ကတုံးချီရတုံးတယ်သာဟုတ်ကတွေ့မှာပေါ့အဲ့ကလေးတွေကနည်းကကူညီလိုက်ကြသမှာရိတ်တယ်လေဗြဟ္မပစ္စည်းသည်ဘာဝဘာဝကမ္မတုဟုကမ္မဒရာကိုမိတ်ဆွထားသောကြောင့်ကမ္မသာတနာ၌သာတည်ရမည်ဘုမုစာဟုကိုပြောတာမလားအဲ့မှာဒရာဒီဟိရမောသမေနာ24မှာလေဗြဟ္မပစ္စည်းသည်ဘာဝကမ္မေတုဟုကမ္မဒရာကိုမိတ်ဆွထားသောကြောင့်ကမ္မသာရဏ၌သာတည်ရမည်တဲ့အဲ့လိုရေးထားတာကာမသာသနာ၌သာတည်ရမည်ဟုတ်လားပြမဟမ်ဟုတ်လားဒီမှာကမ္မသအာရဏဲကိုကာမရောအဲ့လိုကတုသာသနာမှာတပါကာမသာသနာကရဏသာသနာတို့၌လဲတည်ရမည်လို့ဒီလိုလုံးမကောင်းပါဘူးกินไล่เหมือนเนาะพี่อ่ะเออเอแล้วอพ่อมันก็กเข้าขอไปเลยพี่อ่ะเออดีมาลีပြောနေบ่ฮ้อล่ะยะระตะยีธรรมโตภิญธรรมปิสิทีวาลีโกเอภาวะกัมเมตุวะกัมมะตระโกอยู่ท้าเจ้าเอ้อล่ะลีจี้ภิญละเนาะภาวะกัมเมตุภาวะกัมเมตุต้องไหนบ่เนาะกามตระโกอยู่ท้าจริงจ้ะภาวะกัมเมตุต้องมาบ่กามตระโกอยู่ท้าจริงจ้ะกามตระโกอยู่ท้าจริงจ้ะกัตตุการกามะตะบาကတုကာရကမတပါကတုကာရကမတပါဟိုအားပါထဲ့တာတော့ပြယုတ်ကိုကြည့်ထဲ့တာနော်အခုဘုံဘုံကြည့်ပေးထားတာလေးကဘာဝကံမိသူတပ္ပညီယာတို့ကဘာဝကမ္မသရာကိုယူထားလို့ဒါပြောတာနော်ကမ္မသရာကိုယူထားလို့ကမ္မသရဏအဲ့ဒါကိုကြီးပဲတာနော်သောကာတုသာသနာမတပါကာတုသာသနာမတပါကာမကာရကသာသနာလို့ခုနသုံးလိုက်တာလားကလေးကာရကလို့သုံးတာပြအဲကာတုကာရကမတပါကာမကာရကကရဏကာရကတို့၌လေတတ်နိုင်ပါသည်တတ်နိုင်ပါသည်ဟုတ်တယ်မလားတတ်နိုင်ပပါသည်ဘလိုလေးမဟုတ်လားတမန်ပြန်ဟဲ့ဟောပြီဟိုကကမ္မသရာကိုယူလို့ကမ္မသာသနာပါတတ်နိုင်ပါသည်လို့ဒါလေးဥစားပေးပြီးတော့ဖြေတာနော်ဟုတ်တယ်မလားအမဒီဂါတာရပြောမယ်ဆိုရင်တော့ဟုတ်တာပါဒါပေမဲ့ဘုန်းဘုန်းတော်ကဝိဇ္ဇိုကြည့်ရပါလေဝိဇ္ဇိုပါမျှကြည့်လိုက်တဲ့အခါကရဏသာသနာပါပါမနေဘူးလားဟဲ့ပါပါတယ်ဗျာအေးဒီနာလို့မပါဘူးလားလေဒီနာလို့အေးဒီနာလို့ပါနေတာကိုကြည့်တော့ကာမရောကရဏရောပါမနေဘူးလားပါပါတယ်ဗျာပါနေပါလေတဲ့အဲ့ဒါလေးပါတာလေးကိုသာမှတ်ရမယ်နော်အဲ့ဒါတော့ပြယုတ်ကြည့်ပြီးတော့တို့ကဖြေတာပေါ့ ये အရင်ရေးပေးတာတော့လည်းမတော့မမှားဘူးဘာလို့လို့ကာမသရာကိုမိတ်ဆိုထားသို့ကတုသာသနာမှာတပါကာမသာသနာ၌လည်းတတ်နိုင်ပါသည်လို့ဒီလိုလေးဖြေတာနော်အဲ့ဒါလည်းဟုတ်တာပဲနော်မှားတယ်လို့မဆိုတာဘူးကြားလားကလေးတို့ဒီမှာဒီဟာဟေးဟောပြီဟောပြီအဲ့အဲ့အရင်ရေးပေးတာဘယ်လိုရေးပေးတာဗ ్రహ్ မပစ္စည်းသည်ဘာဝကမေတုဟုကမ္မဒရာကို
မိတ်ဆိုထားသောကြောင့်ဟကဲ့ာမဟုတ်တာသနာ၌သာနိုင်တသည်ာရမည်ပါဗျာဟဲ့ကာမသာသနာ၌သာတည်ရမည်ဆောကြည့်မှာဟုတ်ပြီအဲ့ဒါလည်းဟုတ်တာပဲနောက်ကတဏီဘောရေးနေလို့အဲ့လိုရေးပေါ့ဒါလည်းပဲရေးနော်တဏီဘောကာမသာသနာကိုဆိုကြအကြောင်းများတော့ဒါပဲကာမသာသနာကိုဆိုကြသောကြောင့်ကတုသာသနာမတပါးကရဏသာသနာကာမသာသနာကရဏသာသနာတို့၌လည်းတတ်နိုင်ပါသည်မြင်ရင်ပြီးတာပါပဲမြင်ရင်ပြီးတာပါနော်ဟုတ်ပြီတကယ်တိုက်ရိုက်ကတော့ကာမသာသနာတစ်မျိုးပြတာဒါပေမဲ့ဝိဇ္ဇဝါ3မျိုးတောင်ဝိဇ္ဇဝါဘယ်နှမျိုးတောင်နော်3မျိုးပါအလေဲးမျိုး3ဖြစ်မျိုးတတောတုင်သာသနာနှစ်ခုဖြစ်အဲ့ဒါမလုံးနဲ့လေဒူတာပေါင်းပြီပဲဒါဟုတ်တယ်မှာတယ်မှာအဲ့3ဒမျိုးဖြစ်ါ3မျိုးပေါ့ဟဲ့ဒူတာပေါင်းอยู่မှာနော်ခရီးတက်ခန္ဓာนี้ပေါ့ဟဲ့အာဂဟိတက်ခန္ဓာนี้ပေါ့အဲ့လိုလုံးနော်ယူရပြီးတာကိုကြမ်းอยู่ရင်တော့ဟုတ်တာပေါ့ဟောယူရပြီးတာကိုမယူပါသေးဘူးဆိုရင်တော့ဟမ်တမျိုးပေါ့ကဲဒါတို့ရင်ဒီကတာသဘောပေါက်ပြီလားပေါက်ပါပြီခင်ဗျငယ်ကတုသာသနာနော်ကတုကာရကမှာတပါးသောဘောကရဏကာရက၌လေဟောကရဏကာရကနော်ကရဏကာရကကာမကာရက၌လေဟောကာမသရာကိုပြောတော့ကာမကာရကအာဂတရိပိမှာအဲ့ဒါပိလေးရပေါင်းစည်းတာနော်အာဂတရိပိကတုကာရကမှာတပါးနော်ကရဏကာရက၌လေဟောတိတဏ္ဍီအဲ့ဒီအာဂတရိကြောင့်ဘုရားကကရဏသာသနာကိုထည့်ပေးတာကရဏသာသနာအဲ့ဒီပိလေးရပေါင်းတာဟိုမှာတော့ဘာဝကံမိတုဆိုတော့ကာမပဲရတာဗောကာမရဘာဝလိုလိုပါပြီးတာလေကာမပဲရတာဗောကာမရောက်မှတော့နင်တို့နဲ့တရက်ကနီးနေဟုတ်လားဟုတ်ပါပြီ။သဘောပေါက်ပြီလား?ဟုတ်ပါဟုတ်ပါပြီ။အဲအဲ့ဒါပဲ။ gain ။ဟဲ့အာဂတရိပိမှာပိလေးရကရဏကာရကကိုစီးတယ်လို့မှာ။ကရဏကာရကကိုစီးတယ်။အဲ့တော့ပေါင်းဖြေလိုက်တာအကောင်းဆုံးခုနပြင်လိုက်မယ်ဆိုတာလေးပြင်လိုက်။တော်အေးအေးမြဲခင်ဗျဘယ်လိုပြန်လိုက်တော့ဖတ်ပြတာတမဆုံးလို့ပြင်နာဆုံးလို့ပြင်နာကြတော့ဟိုအောက်ပါပြကရဏရောထည့်လိုက်တာပြအေးအေးအေးအဲ့ဒီကလေးဖတ်သားပါရဲ့ဒီရောပြင်လိုက်တာအာရမပစ္စည်းတိဘဝကံမေသူတို့မှာကမ္မတတာကိုယူထားခြင်းကြောင့်ကတုကာရကမှာတပါကမ္မကာရကကရဏကာရကတို့၌လည်းတတ်နိုင်ပါသည်အဲ့လိုအဲ့ဒါအဲ့ဒါအဲ့ဒါကောင်းတယ်ကာမကာရကတို့၌လည်းတက်နိုင်ပါသည်။နော်ကာမကာရကတို့၌လည်းတက်နိုင်ပါသည်ကိစီမှာကြတော့ပြတာကရဏဩကာမဩဟိုဟာဝိတောစာလေးဥဒါရုံပြရနော်ဗျာ။အေးပြတယ်အဲ့ဒါကြောင့်2မျိုးပြတယ်။တမ။ဟုတ်လားအေးကတုပါဆိုရင်3မျိုးပေါ့ကတုကတော့သာတမ။ကတုကတော့သာတက်ရိုးတက်ဆင်အတိုင်းပဲဘာလို့တော့ကိတ်အမိရလို့ကိတ်တညတာလို့အကွာကိတ်ပစ္စည်းတွေလေကိတ်ရမြရလို့ကတုသာသနာတော့ပြောเสียရမလို့အကွာကာမနဲ့ကရဏပြောเสียရပြည့်တယ်နော်အဲ့ဒါလေးအဲ့ဒါလေးကလေးတို့နင်တို့သဘောပေါက်ပြီလားနော်ဟုတ်ပါပြီခင်ဗျာကတ္တရိကိတ်လို့ဟိုမှာပြောကြတော့တကယ်တော့ဓမ္မပစ္စည်းကအဲကတုသာသနာတမျိုးပဲတက်ရမှာတေသာသနာတမျိုးပဲတည့်ရမှာတော့ပထုသာသနာတမျိုးကတုသာသနာတမျိုးပဲတည့်ရမှာအခုကဒီသူ့ကြာမှာရှားရှင်းပြီးဘာတွေပါနေတယ်ကာမဟောကရဏအဲကာမယောတော့နောက်ပြီးတော့ပါတော့ကရဏယောဟေးအဲ့လိုပါနေတယ်ကလေးတို့ကြီးကြိုက်သားဆိုသဘောပေါက်ပြီပေါ့နော်အော်ဒါမျိုးပဲပြီးတော့အဲ့ဒါမရေရာမှာကြောက်ရင်ကတုကာရကမှတပါးတခြားသောကာရကညောင်း၌လည်းတက်တိုင်ပါသည်ဆိုရင်ရတယ်
ဒါကူကမြင်လို့မလို့ခေါ်ပေးတာလားနော်အဲဝိဇိုကြီးမမြင်ခဲ့ဘူးလားကလေးတို့ရာရင်ခဲ့ပါတယ်ခအေင်ဗျာမြင်ခဲ့နော်အဲ့ဒီနာပဲထားအောင်နော်အဲ့ဒီဂါထာအောက်မှတ်တမ်းနော်နင်တို့နော်ဒဘီမှယ်ာဒီကုံတော့မှမီးရမလာသေးဘူးဟုတ်တယ်မို့လားကလေးတို့ဒီမှာနော်ဟုတ်ကဲ့နင်တို့တော်လိုက်အောင်မယ်ကြားလားဒီမှာနော်အေးဟုတ်ပြီဟိုအလေးတစ်ခေါက်ဖတ်ပြသမှာခုနငါရေးပေးတာလေငါအဲ့ဒါလေဟိုစောက်တဲ့ပါအောင်ပြန်လိုက်အောင်မယ်ဒီမှာဖေဟာဗြဟ္မပစ္စည်းတိဘာဝကမေတုသုံးမှာကာမတရာကိုယူထားခြင်းကြောင့်ကတုကာရကမတပါကာမကာရကကရဏကာရကရူ၌လေတက်၌ပါသည်ဖေဟာအဲ့ဒါငါရေးတဲ့အတိုင်းလားအရှင်ဖေဟာခေါ်ပေးတဲ့အတိုင်းဖေဟာဟောခေါ်ပြီးတဲ့အတိုင်းဟောငါအခုစာအုပ်လက်ရှိစာအုပ်ရှိတာအဖတ်ခိုင်းဩလက်ရှိစာအုပ်ကဗြဟ္မပစ္စည်းသည်ဘာဝကာမေတုဟုကာမတရာကိုမိတ်ဆိုထားသောကြောင့်ကာမတာဒနာ၌သာတည်ရမည်ပါဖေဟာအေးကာမတဏ္ဍာမှာတည်ရမည်အကတ္တရိပိ၌ပြီးသလားဖြင့်ကရဏကာရကကုလည်းစီးပါသည်လို့ထည့်လိုက်ရတာရတယ်။ဘွားတော့ဒီတမှစ်ာခုကျလလုံိုးက်သလို့ားသွားတယ်နော်တော်အေးမြင့်တို့ကိုပြင်းရေးပေးတာပါသွားတယ်။ဒီကဲဒါပဲနော်ဟုတ်ပါဖေဟာ